ထိုင်းနိုင်ငံရဲ့ထိပ်တန်းမင်းသမီး Bella Reneeရ အကြောင်း မင်္ဂလာပါ Asha Studio ပရိသတ်ကြီးတို့ရှင် ဒီနေ့မှာတော့ Left Destiny ရဲ့တရုတ်ဆောင်မင်းသမီးဇော်လေး Bella Reneeရ အကြောင်းကိုပြပြပေးသွားမှာဖြစ်ပါရဲ့ရှင် 2019ခုနှစ်ကထွက်ရှိခဲ့တဲ့ Left Destiny ချက်ဖူးစာထိုင်းဇလန်တွဲကိုသဘောကျနေတဲ့သူတွေဆိုရင်တော့ Macrake ကိုမှတ်မိကြမယ်ချင်ပါတယ် ချက်ဖူးစာဇလန်တွဲမှာ Macrake အဖြစ်တရုတ်ဆောင်ခဲ့တဲ့ မင်းသမီးဇော်လေးရဲ့နာမည်က Bella Reneeရ ဖြစ်ပါတယ် သူမကို 24 ရက် ဒီဇင်ဘာလ 1989 ခုနှစ်မှာ ထိုင်းနိုင်ငံရဲ့ ဘန်ကောက် မြို့မှာပဲ မွေးဖွားခဲ့တာဖြစ်ပါတယ် သူမရဲ့အဖေက British လူမျိုးဖြစ်ပြီးတော့ အမေက Thai လူမျိုးဖြစ်တာကြောင့် သူမက British Thai ကဗျာမလေးဖြစ်ပါတယ် ဒါကြောင့်မဲ သူမရဲ့အလားက တမူထူးခြားလှပနေတာဖြစ်မယ်ထင်ပါတယ် Bella ကအလဲတန်းကျောင်းပညာရေးကို Swellwell School မှာ တက်ရောက်သင်ယူခဲ့ပါတယ် အဲဒီနောက်မှာတော့ Temasek University ရဲ့ Radio and Television ဌာနကနေ သတင်းစာပညာနဲ့ လူတုဆက်သွယ်ရေးမေဂျာနဲ့ ပွဲရရှိခဲ့ပါတယ် Bella က 2010 ခုနှစ် Miss Thailand Universe မှာ အနိုင်ရခဲ့ပြီးတော့ 2011 ခုနှစ်မှာ ကျောညာ Model အဖြစ် အနုပညာအလုပ်တွေကိုလုပ်ကိုင်ခဲ့ပါတယ် ကျောညာ ဆယ်ခု ဝင်းကျင် ရိုက်ကူးပြီးတဲ့အချိန်မှာ ထိုင်းနိုင်ငံရဲ့ နာမည်ကြီးရုပ်သံတစ်ခုဖြစ်တဲ့ Channel 3 နဲ့ စာချုပ်ချိုးဆိုပြီးတော့ မင်းသမီးတစ်ယောက်ဖြစ်လာခဲ့ပါတယ် 2013 ခုနှစ်မှာ ထွက်ရှိခဲ့တဲ့ Confront Orwen Zalanga သူမရဲ့ပထမဦးဆုံးစမ်းဆောင်အဖြစ် တရုတ်ဆောင်ခွင့်ရခဲ့တဲ့ ရုပ်သံဇာတ်လမ်းတွဲတစ်ခုဖြစ်ပါတယ် အဲဒီဇာတ်လမ်းတွဲက 2013 ခုနှစ်အတွင်း Channel 3 ရဲ့နာမည်အကြီးဆုံးဇာတ်လမ်းတွဲတွေထဲကတစ်ခုဖြစ်တဲ့အသည့်ကိုအောင်မြင်ခဲ့ပါတယ် Conchain Petty Pet ဆိုတဲ့ဒရာမာကိုရိုက်ကူးထုတ်လွှင့်တဲ့အချိန်မှာတော့ ထိုင်းနိုင်ငံမှာ အင်တာနက်မှာရှာဖွေမှုအများဆုံးရုပ်ရှင်တစ်ခုဖြစ်ခဲ့ပြီးတော့တော်တော်လေးကိုအောင်မြင်မှုရခဲ့တဲ့ဇာတ်လမ်းတွဲတစ်ခုဖြစ်ခဲ့ပါသေးတယ် အဲ့လိုနဲ့အနုပညာအလုပ်တွေကိုဆက်လက်လုပ်ကိုင်ရင်းနဲ့ Left Destiny ပြီးတော့ChronCon တို့ကသူမရဲ့အရင်ဦးနာမည်ကြီးရဲ့ရုပ်ရှင်ဇာတ်လမ်းတွေဖြစ်လာခဲ့ပါတယ်ဖန်လာက 2019ရဲ့ထိပ်တန်းနာမည်ကြီးမင်းသမီးတစ်ယောက်ဖြစ်ပြီးတော့အနုပညာကြီးအမြင့်ဆုံးမင်းသမီးတစ်ယောက်လည်းဖြစ်ပါတယ်ကွင်းအော့ဖ်ဒါကော်မာရှယ်ဆိုတဲ့ကုမ္ပဏီနဲ့ဖန်လာကကွန်ပျူစီဘရန်30တော်ရဲ့ဘရန်အမ်ဘက်စတာတစ်ယောက်ဖြစ်ပြီးတော့ဂလိုဘယ်လက်ဇရီဘရန်ဖန်တီရဲ့ The Friend of Fendi Title B အခင်ရတဲ့ပထမဦးဆုံးထိုင်းနုပညာရှင်ဖြစ်လာခဲ့ပါတယ် Most popular Thai interest ဒီမှာအမေးပေါဝင်ဖော်ပြလိုက်ခံရရှိပါတယ်။သူမရဲ့အကြိုက်ဆုံးကအယောင်အပြာယောင်ဖြစ်ပြီးဖန်လာကရုပ်ရှင်ကြည့်ရတာစာအုပ်ဖတ်ရတာနဲ့အုတ်ထုတ်တွေစုဆောင်းရတာကိုဝါသနာပါတဲ့သူပဲဖြစ်ပါတယ်။ဖန်လာမှာဖန်လာကမ်ပိန်းဆိုတဲ့ official Instagram account ရှင်ကိုခံရပြီးတော့သတင်းမီဒီယာတွေမှာမြန်မာနိုင်ငံပရိသတ်တွေရဲ့အားပေးမှုတွေကိုပါထည့်သွင်းဖော်ပြရတဲ့အသည့်မြန်မာပရိသတ်တွေရဲ့အားပေးခြင်းကြောင့်ပါတယ်။အချိန်မှာတော့ဖန်လာကသူမနဲ့ကိုနှစ်ကြာတွေ့ခဲ့တဲ့စုကိုလဝက်ကန်နရိုနဲ့ပြီးခဲ့တဲ့2019ခုနှစ်မှာချစ်သူတွေအဖြစ်ကရက်တန့်ခဲ့ပြီးတော့တငယ်ချင်းနဲ့မောင်နှမတွေအဖြစ်သာဆက်နေတော့မှာဖြစ်ကြောင်းပရိသတ်တွေကိုပြောပြခဲ့ပ
့တာကြောင့်နှစ်ဦးသဘောတူပဲအေဂျင့်စွာလမ်းပေးခဲ့ကြပါတယ်လို့ပြောပြခဲ့ပါတယ်။အခုချိန်မှာတော့ Bella ဟာ single အဖြစ်နဲ့မနုပညာလုပ်တွေကိုအကောင်းဆုံးကြိုးစားလုပ်ကိုင်နေရင်းနဲ့အောင်မြင်မှုများစွာကိုတင်ပိုက်နေစေပဲဖြစ်ပါတယ်။ဒီနေ့ပြပြပေးခဲ့တဲ့ထိုင်းနိုင်ငံရဲ့အထက်တန်းမင်းလေးဇော်လေး Bella Reneeရဲ့အကြောင်းကိုအာရှစတန်နီယူရဲ့ပရိသတ်ကြီးနှစ်သက်သဘောကျမယ်ထင်ပါတယ်။နောက်နေ့ဒီမှာလည်းအခုလိုမျိုးအမှုပညာသတင်းတွေကိုအကောင်းဆုံးကြိုးစားတင်ဆက်ပေးသွားမှာဖြစ်တာကြောင့်ကျမတို့ရဲ့အာရှစတန်နီယူ page လေးကို like and follow ပြုလုပ်ထားဖို့အလုံးဖိတ်ခေါ်ပါရစေရှင်။နောက်ထပ် video clip တွေမှာအခုလိုပဲပရိသတ်ကြီးနဲ့ပြန်လည်ပြုဆောင်ပေးပါမယ်ရှင်။